ရိုင်ဘတ်အော်နာကိုဂင်းအတင်းဖွဲ့ပြီးလို့အာဂျူအတင်းနဲ့အေးအေးအတင်းကိုစိတ်ကောက်နေတဲ့မွန်တွန်းအားလုံးပဲမင်္ဂလာပါ One Shot 7 Gaming ကနေပြန်လဲကြိုးစို့လိုက်ပါရပြမွန်တွန်းကြီးကကြီးလိုက်လို့ရှိရင်တော့သဘောရာကြီးတယ်လို့သူကပဲကဘာပေါ်မှာသဘောအကောင်းဆုံးအဖွဲ့အစည်းဖြစ်တယ်လို့ ਨੇ မကြီးမငယ်အသင်းနှစ်သင်းကိုသွားပြီးတော့စိတ်ကောက်နေပါတယ်။ဘယ်အသင်းနှစ်သင်းလဲဆိုတာကတော့ခေါင်းစဉ်မှာကြားခဲ့ရတဲ့အတိုင်းပဲအာဂျူအသင်းနဲ့အေအီအသင်းမှာစိတ်ကောက်ရတဲ့အကြောင်းရင်းကပို့ပြီးတော့မှရည်ရှင်စရာကောင်းနေပါသေးတယ်။ဘာများဖြစ်မလဲဆိုတာကျွန်တော်လည်းဒီလိုကြည့်လိုက်ကြရအောင်ပါ။ Honor of King HOK လို့အခုလူပြောများနေတဲ့ game ကဘယ်လိုပဲ version အနေနဲ့ထွက်လာကလေးကမွန်တွန်းဘက်ကအတော်လေးချိန်ချိန်နေတယ်လို့မတိမတာလေးနဲ့လိုက်ပြီးတော့ပြိုင်နေပါတယ်။အဲ့လိုပြိုင်နေုံနဲ့မကသေးပါဘူး။မိုဘိုင်းလက်ကျန်ကိုဆွတ်လွတ်သွားမှဆိုတဲ့အတွက်သူ့ရဲ့ကစားသမားတွေကိုနီးမျိုးစုံနဲ့လည်းပြန်ဆွဲနေပါတယ်။ဒါပေမဲ့တော့အဲ့လိုမျိုးလုံနေတာတွေကိုသူတို့က HOK ကိုပြိုင်မနေပါဘူးဆိုတာမျိုးဘူးခံပြီးတော့ညင်းနေပေမဲ့တချို့ဟာတွေကကြတော့ဘူးပေါ်တယ်လို့ပဲပေါ်လာပါတယ်။ဒါကဘာလဲဆိုရင်တော့လွန်ခဲ့တဲ့29ရက်နေ့တုန်းကမွန်တွန်းအနေနဲ့သူတို့ရဲ့ emote pack တွေကအာဂျူ emote နဲ့အေအီရဲ့ emote ကိုဝယ်လို့မရတော့အောင်လုပ်ပြီးတော့ထုတ်လိုက်ပါတယ်။ဒါကဘာကြောင့်လုတာလဲဆိုပြီးတော့လိုက်ရှာလိုက်တဲ့အခါမှာထွက်လာတဲ့အဖြေကအမကန်းပါပဲအဲ့ဒီအဖြေကဘာလဲဆိုရင်တော့အာဂျူအတင်းနဲ့အေအီအတင်းကအော်နော့ကင်းအတင်းဖွဲ့စည်းလိုက်လို့ပါတဲ့မွန်တွန်းကဒါကိုသိတဲ့အချိန်မှာစိတ်ကောက်ပြီးတော့အာဂျူနဲ့အေအီရဲ့ emote တွေကို emote shop ကနေပြီးတော့ဖယ်ရှားပြလိုက်တာဖြစ်ပါတယ်ဒါကိုကြည့်ချင်းအဖြစ်မွန်တွန်းအနေနဲ့အတွင်းထဲမှာဘယ်လောက်ထိကြိတ်လောင်နေလဲဆိုတာကိုမြင်ရမှာပါသူတို့အနေနဲ့အော်နော့ကင်းနဲ့ပတ်သက်လာရဲ့လုံလုံကိုမှအထီးမခံဖြစ်ပြီးအပုံလုံးကလည်းပဲ Honor Game ပဲပြောင်းဆောက်တော့မယ်။ဘာညာလုံနေတော့စိတ်ပူနေတဲ့ပုံစံပေါ်ပါရီ။အခုဆိုရင်ဟန်တော်မဆောင်နိုင်တော့ပဲအဲ့လိုမျိုးအတင်းကြီးတွေရဲ့ဘတ်တယ် emote တွေကိုထုတ်တဲ့အနေထားတော့မှရောက်ရှိနေပါပြီ။ဒီဖြစ်စဉ်ရဲ့အစားဆုံးကိုလည်းပြောပြပေးပါမယ်။လွန်ခဲ့တဲ့28ရက်နေ့တုန်းကအာဂျူရဲ့ official ဖွဲ့စည်းကနေ Instagram မှာစာတစ်ခုတင်ခဲ့ပါရီ။အဲ့ဒီစာကဘာလဲဆိုရင်တော့သူရဲ့အာဂျူဘတ်တယ် emote ကို game နဲ့ကနေပြီးတော့ withdraw လုပ်လိုက်တယ်ဆိုတော့အတိပေးကြေညာစာရမ်းမှာအဲ့ဒီစာရဲမှာဘာပါလဲဆိုရင်တော့သူတို့ရဲ့ emote က29ရက်နေ့28ရက်နေ့ကနေစပြီးဝယ်လို့ရတော့မှာမဟုတ်ဖင်းနဲ့ဝယ်ပြီးသားသူတွေကပဲဒီ emote ကိုဆက်ပြီးတော့အသုံးပြုလို့ရမယ်ဆိုတဲ့အကြောင်းပြောထားပါတယ်။ဒီအကြောင်းအရာကအပေါ်ရင်ကကြည့်မယ်ဆိုရင်တော့တာပဲပဲထင်ရပေမဲ့အခုလိုမျိုး emote တွေကိုဆွဲထုတ်လိုက်တဲ့ကိစ္စရဲ့မတိုင်ခင်နှစ်ရက်လောက်အလိုမှာအာဂျူအသင်းနေနဲ့ HOK အသင်းဖွဲ့ဖို့အတွက်လူဆပြီးတော့ခေါ်နေပါတယ်။အဲ့လိုခေါ်လိုက်တာကမွန်တွန်းနဲ့ညီသွားနိုင်တာဖြစ်ပြီးတရားဝင်ကြီးမင်းတို့တော့ငါတို့ရဲ့ game ထဲမှာ emote တွေမထားရဘူးလို့မပြောဘဲနဲ့အလိမ္မာနီးသုံးပြီးတော့တနည်းနည်းနဲ့ဖယ်ချခံလိုက်တာဖြစ်ပါတယ်။ emote တွေသုံးလို့မရတော့ကြောင်းကြီးညာထားတဲ့ post ရအောင်မှဆွဲလဲရေးထားတဲ့ comment တော်တော်များများက mobile legend အနေနဲ့ HOK ထွက်လာတော့မှမို့လို့တုံ့လှုပ်ပြီးတော့ဒီလိုမျိုးတွေတောင်လုံနေပြီလားဆိုတဲ့မေးခွန်းမျိုးတွေပို့များနေပါတယ်။အာဂျူအနေနဲ့ဘာပြဿနာမှအကြောင်းမရှိဘဲနဲ့တော့မွန်တွန်းကနေပြီးသူ့သဘောနဲ့သူ emote တွေကိုသုံးလို့မရအောင်ဆွဲထုတ်လိုက်တာမျိုးကဘယ်လိုမှမဖြစ်နိုင်ပါဘူး။ဒီကြပေါ့မွန်တွင်းရဲ့စနက်ကပါရော့ပါနေပါလေ။နောက်ပြီးတော့တစက်ထဲမှာပဲပို့ပြီးတော့တိုက်ဆိုင်တဲ့အကြောင်းအရာက Order Ego အသင်း AE အသင်းရဲ့ emote တွေဟာလည်းပဲအာဂျူလိုမျိုးပဲဝယ်လို့မရတော့အောင်လို့ game နဲ့ကနေဆွဲထုတ်သွားပါရယ်။အရင်တော့ကဝယ်ထားတဲ့လူတွေပဲတုံးလို့ရတော့တာဖြစ်ပြီးနောက်ထပ်ထပ်ဝယ်မဲ့လူတွေကတော့ဝယ်လို့ရမှာမဟုတ်ပါဘူး။ဒီဖြစ်စဉ်ဟာလည်းပဲ Order Ego အသင်းကသူ့သဘောနဲ့သူပဲ emote တွေကိုပြန်ထုတ်သွားတာဖြစ်ပါရယ်။ဆိုတော့အာဂျူဖြစ်စင်တဲ့အေအီဖြစ်စင်တစ်ခုကိုတိုက်ကြည့်လိုက်လို့ရှိရင်တူညီရာနှစ်ခုက HOK အတင်းဖွဲ့လိုက်တဲ့နောက်ပိုင်းမှာဒီလို emote တွေကိုဆွဲထုတ်တဲ့ကိစ္စဖြစ်ခဲ့တာပါ။ဒါကြောင့်မလို့မွန်တွန်းအနေနဲ့ဒီကိစ္စမှာတေချာပေါက်လက်မဲကြီးအနေနဲ့ပါဝင်နေရဆိုတာပါပဲ။ဘာကြောင့်လို့ရလဲလို့မေးလို့ရှိရင်တော့ရှင်းရှင်းလေးပါပဲ။သူတို့ရဲ့ပြိုင်မက်ဖြစ်တဲ့ Honor of King အတင်းကိုဖွဲ့စည်းလိုက်လို့ပါ။ရက်ွက်ထဲကကလေးတွေကစားရတဲ့ဌာနနဲ့ပြောရမယ်ဆိုရင်တော့အရှင်းရှင်းမတက်နေတဲ့အချိန်မှာတဖက်ကကောင်းရှိကိုသွားကစားလို့မင်းနောက်ထပ်လဲငါတို့နဲ့လာမကစားတော့နဲ့ဆိုရဲပုံစံထားမျိုးကန်လိုက်တာဖြစ်ပါလေအတော်လေးစိတ်ကောက်တက်တဲ့မွန်တွန်းမှာမကြီးမငယ်နဲ့စိတ်ကောက်နေပုံကသူမနဲ့တောင်တူအဲမှားသွားလို့ပါကဲလောက်ဆိုရင်တော့ဒီဗီဒီယိုလေးကိုရန်တော်လိုက်ပြစီနောက်ထပ်လဲစိတ်ဝင်စားစရာကောင်းမဲ့အကြောင်းအရာတွေနဲ့အတူပြန်လာခဲ့ပါဦးမယ်အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ